ဟုတ်ကဲ့ပါဒုတိယဝိုင်းရဲ့ပထမအဆုံးအနေနဲ့အပြည်ရင်းကနောက်ဆုံးသတင်းတွေကိုစူးစီးတင်ဆက်ပေးထားတဲ့ News Round Up အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။မျက်စိယောဂအသင်းဖွေဥက္ကဋ္ဌ Professor Nelson Rong အပါအဝင်နိုင်ငံတကာရှိမျက်စိအထူးကိုဆရာဝန်ကြီး29ဦးနဲ့ပြည်ရင်းရှိမျက်စိအထူးကိုဆရာဝန်ကြီးများကမျက်စိအတွင်းရောင်ယောဂအခြေခံနဲ့ခေတ်မီကုသနည်းပညာဆွေးနွေးပွဲကိုနိုဝင်ဘာ9ရက်ကစီရိုနာဟိုတယ်မှာပြုလုပ်ခဲ့ပါတယ်။မျက်စိအတွင်းရောင်ယောဂကိုကုသရမှာတက်ခွဲခန့်မရှိတဲ့အတွက်အခက်အခဲများစွာရှိနေပြီးတက်ခွဲခန့်ရှိပါကဗဟုအဆင့်ဆေးရုံကြီးမှာမဟုတ်ဘဲနယ်ဆေးရုံမှာလည်းကုသနိုင်မှာဖြစ်ပါတယ်။မျက်စိအတွင်းရောင်ယောဂဟာတီဗီယောဂရှိသူတွေမှာဖြစ်နိုင်ခြင်းအများဆုံးရှိတယ်လို့သိရပါတယ်။ယခုလိုမျက်စိအတွင်းရောင်ယောဂအခြေခံတဲ့ခေတ်မီနည်းပညာဆွေးနွေးပွဲကိုပြုလုပ်ခြင်းအပြင်မျက်စိဆရာဝန်တွေဟာဒီယောဂကိုနောက်ဆုံးမော်နည်းနဲ့ဘယ်လိုကုသရမလဲ၊လူနာရီမျက်စိရောင်ရမ်းခြင်းကြောင့်မျက်စိမကွယ်အောင်ဘယ်လိုကာကွယ်ရမလဲဆိုတာတွေကိုဆွေးနွေးဟောပြောခဲ့တာဖြစ်ပါတယ်။အာဆီယံအလှကုန်ပစ္စည်းများဆိုင်ရာကော်မတီအစားအသောက်နှင့်စျေးဝါးကုတ်ကဲရေးဦးစီးဌာနမြန်မာအလှကုန်အသင်းတို့ပူးပေါင်းကျင်းပတဲ့အာဆီယံအလှကုန်ပစ္စည်းကုတ်ကဲရေးဆိုင်ရာအသင်းတန်းကိုနိုဝင်ဘာ9ရက်နေ့က UMSCCI မှာကျင်းပခဲ့ပါတယ်။အာဆီယံအလှကုန်ပစ္စည်းကုတ်ကဲရေးဆိုင်ရာအသင်းတန်းမှာအလှကုန်သုံးဆွဲသူတွေအနေနဲ့ကျန်းမာရေးနဲ့ညီညွတ်ပြီးဘေးကင်းတဲ့အလှကုန်ပစ္စည်းတွေသုံးဆွဲနိုင်စေဖို့နဲ့အလှကုန်ပစ္စည်းရောင်းဝယ်ရမှာနည်းပညာဝိုင်းဆိုင်ရာအခက်အခဲတွေကိုဖြေရှင်းမှုအတွက်ဖွင့်နှက်ခဲ့ခြင်းဖြစ်ပါတယ်။ဒီသင်တန်းမှာအလှကုန်ပစ္စည်းထုတ်လုပ်ဖြန့်ချီတဲ့ကုမ္ပဏီမှကိုယ်စားလှယ်များလာရောက်သင်ယူကြပြီးသင်တန်းကာလကိုတရက်ခွဲသတ်မှတ်ပြီးသင်ကြားပေးခဲ့တာဖြစ်ပါတယ်။ပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တက်တော်ရေးရာဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာသက်သက်စင်ဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့ဟာစင်ကာပူသမ္မတနိုင်ငံမှာနိုဝင်ဘာ2ရက်နေ့မှ4ရက်နေ့ထိကျင်းပပြုလုပ်ခဲ့တဲ့ရေရှည်တည်တံ့သောဖွံ့ဖြိုးတိုးတက်မှုဆိုင်ရာဖိုရမ်ကိုတက်ရောက်ခဲ့ပါတယ်။ဒီဖိုရမ်မှာတော့သဘာဝသင်ယဇာတအရင်းမြစ်များနဲ့ရာသီဥတုပြောင်းလဲမှုရေရှည်တည်တံ့သောသစ်တောနဲ့စိုက်ပျိုးရေးကဏ္ဍမှမှန်လုံအိမ်တန်းွေထုတ်လုပ်မှုလျှော့ချရေးမှန်လုံအိမ်တန်းွေလျှော့ချရေးအတွက်တီချွင်ဖန်တီးမှုအသစ်များဤပညာအသစ်များနဲ့ဆက်သွယ်ဆောင်ရွက်မှုအစရိုင်းနဲ့ပတ်သက်တဲ့ဆွေးနွေးမှုတွေကိုကျင်းပရာတအူးချင်းစီလိုက်အမြင်များကိုဆွေးနွေးခဲ့ကြတာဖြစ်ပါတယ်။